မင်္ဂလာပါဒီနေ့ကျွန်တော်တို့အလုပ်အဆွေးနွေးပွဲ IQA SOP Sector 3နဲ့ Sector 6ကိုကျွန်တော်တို့ရှင်းရှင်းလင်းလင်းဖြစ်အောင်လုပ်မယ့်အလုပ်အဆွေးနွေးပွဲဖြစ်ပါတယ်ဒီနေ့အလုပ်အဆွေးနွေးပွဲမှာဆွေးနွေးမယ့် SOP Sector 3နဲ့ Sector 6တို့ရဲ့ထူးခြားချက်ကတော့ Module Level Learning Outcome နဲ့ဆက်နွယ်နေတဲ့စက္ကမဖြစ်ကြပါဘူး။ဒါကြောင့်ဒီနေ့ဆွေးနွေးပွဲအစမှာ module level learning outcome အကြောင်းเนาะဖြောင်းဖြောင်းမှန်မှန်လမ်းကြောင်းမှန်မှန်ရောက်မှဒီ sector 3နဲ့ sector 6ကိုဆက်လက်ပြီးဆောင်ရွက်လို့ရမယ်ဆိုတာအားလုံးနားလည်လည်မြင်လို့တော့ထင်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့ဒီဆွေးနွေးပွဲရဲ့အစဒီ sector 3 sector 6တို့ရဲ့အကြောင်းမပြောခင် module level learning outcome ကိုအရှင်ဆုံးစတင်ဆွေးနွေးရမယ်တပေါ်ဖြစ်တယ်ဆိုတာအားလုံးသိလင့်မယ်လို့တော့ထင်ပါတယ်ကျေးဇူးတင်ပါတယ်ကဲအဲ့တော့ SOP Sector 3ဆိုတာပါလေ Reviewing Module Level Learning Outcomes ဖြစ်ပါတယ် Module Level Learning Outcome တွေကိုเนาะကျွန်တော်တို့ Module တစ်ခုချင်းစီcost တစ်ခုချင်းစီ CLO ပေါ့เนาะ cost တစ်ခုချင်းစီကိုကျွန်တော်တို့က learning outcome နဲ့ရေးလာကြတာเนาะရေးဖို့လဲအားလုံးကိုတိုက်တွန်းထားတာသို့တော်လည်းပဲအဲ့လိုရေးပြီးမှစာရီတင်တဲ့အခါမှာ semester တစ်ခုပြည့်တဲ့အချိန်မှာသင်ခန်းစာတွေအားလုံးလည်းတင်လို့เนาะပြည့်လို့နေပါဖြစ်နေတဲ့အချိန်မှာ module level learning outcome ဆိုတာကိုကျွန်တော်တို့ပြန်လဲစီစဉ်ရမှာဖြစ်တယ်เนาะကိုရေးထားတာအဆင်ပြေလားမပြေလားဆိုSOP Sector 3ကတော့အဲ့ဒီအလုပ်ဖြစ်တယ်။ကျွန်တော်တို့ဘာသာရေးဌာနအားလုံးဟာကိုတင်တဲ့ module cost တွေကို CLO တွေကို learning outcome နဲ့ရေးသားပြီးတင်ကြတယ်။တင်တဲ့အခါမှာ semester တစ်ခုပြည့်တဲ့အချိန်မှာပြန်လဲစီစဉ်မှာ။ဒါက SOP 3ဖြစ်တယ်။ SOP Sector 6ကတော့5CC method ကိုသုံးပြီးမှကျွန်တော်တို့ sample မေးခွန်းတွေကိုပြုစုတဲ့အခါမှာအဲ့ဒီဆောင်ဝဲမေးခွန်းတွေကိုအတိမပြုတ်ခင်အချိန်လေး pre moderation လို့ခေါ်တဲ့အလွယ်အခက်ကိုစဉ်းစားတဲ့เนาะလုပ်ငန်းဖြစ်တယ်ဒါလည်း semester လိုက်ပဲဒါကြောင့် SOP sector 3နဲ့ SOP sector 6တို့ဟာ semester တစ်ခုစီမှာတစ်ချိန်စီဆောင်ရွက်ရတဲ့လုပ်ငန်းတွေဖြစ်တယ်ဆိုတာကိုနားလည်ကြပါလို့အရင်ဆုံးပြောကြလို့ပါတယ်ကဲအဲ့တော့အဲ့ဒီအလုပ်နှစ်ခုလုံးဒီ module level learning outcome ကိုအသုံးပြုရတဲ့လုပ်ငန်းတွေဖြစ်တဲ့အတွက်ကျွန်တော်တို့အခုပထမအဦးဆုံးရှင်းပြမှာက module level learning outcome ကိုဘယ်လိုရေးသားတယ်ဆိုတာကိုအရင်ဆုံးရှင်းပြမှာဖြစ်ပါတယ်ကဲအဲ့တော့ကျွန်တော်တို့ module level learning outcome ကိုရေးတော့မယ်ဆိုရင်အရှင်ဆုံးတတိယရမှာကတက္ကသိုလ်ရဲ့เนาะ institutional learning outcome model နဲ့ကိုရေးထားတဲ့ program လည်းပဲ learning outcome တို့ကိုတတိယမှာဖြစ်ပါပထမအဦးဆုံးတတိယမှာကတော့เนาะကျွန်တော်တို့ program level learning outcome မြန်မာစာအပါအဝင်နော်ဘာသာရပ်ဌာန6ခုဟာ program level learning outcome ကိုရေးသားပြီးဖြစ်ပါတယ်ရေးသားပြီးမှကျွန်တော်စီကိုလည်းတင်ပြပြီးဖြစ်ပါတယ်ကျွန်တော်တို့2020ကရေးခဲ့တယ်2021မှာဘာသာရပ်ဌာနတွေစီကနေပြန်ကောက်ခဲ့တယ်ဘာသာရပ်ဌာနအားလုံးဒီ program level learning outcome ကိုရေးသားပြီးဖြစ်တယ်ဒါပထမတစ်ချက်နံပါတ်1တက္ကသိုလ်ရဲ့ institutional learning outcome design ဆိုတာရှိတယ်။အဲ့ဒီ design ကိုကျွန်တော်တို့လက်လွတ်လို့မရ2020မှာအထူးသဖြင့် August နဲ့ October လခြားထဲမှာကျွန်တော်တို့တက္ကသိုလ်ဟာအာဆီယံရဲ့ AUNQA 4.0 ကိုလေ့လာခဲ့ကြတာ။အဲ့လိုလေ့လာတဲ့အခါမှာ learning outcome ရေးရမယ်ဆိုတာကိုကျွန်တော်တို့တက္ကသိုလ်ကသဘောပေါက်သွား။ပေါက်သွားတဲ့အတွက် learning outcome နဲ့ရေးသားပြုစုတဲ့အခါမှာတက္ကသိုလ်အဆင့် design ရှိနေရင်ပိုပြီးအဆင်ပြေတယ်လို့အားလုံးကနားလည်တဲ့အတွက်
တက္ကသိုလ်အဆင့်ဒီဇိုင်းကိုရှာဖွေပြီးမှကျွန်တော်တို့တက္ကသိုလ်ရဲ့ YUF ဒီဇိုင်းအဖြစ်အတိအမှတ်ပြုခဲ့ကြတယ်။ကဲအဲ့တော့ကျွန်တော်တို့ဒါကိုလေ့လွှဲရှုထားလို့မရဘူး။ကိုယ်မှာ module level လုပ်မယ်ဆိုရင် program level learning outcome ကိုပြန်သွားရမယ်။ program level learning outcome အကြောင်းပြောမယ်ဆိုရင်တက္ကသိုလ်ရဲ့ဒီဇိုင်းကိုမေ့လို့မရဘူး။အဲ့ဒီနှစ်ခုကိုနော်မကြည့်ပဲနဲ့တော့ကျွန်တော်တို့ဘာမှဆက်လုပ်လို့မရဘူးဆိုတာကိုအားလုံးနားလည်ရမယ်။ကဲအဲ့တော့ကျွန်တော်တို့ရဲ့တက္ကသိုလ်အဆင့်ဒီဇိုင်းကိုအရင်ဆုံးကြည့်လိုက်အောင်။ကဲအဲ့တော့ဒါကြီးက why of institutional learning outcome design ဖြစ်ပါတယ်။ learning outcome area 5ခုရှိတယ်။နာမည်နဲ့ပြောမယ်ဆိုရင်နံပါတ်1 disciplinary knowledge and practices ဆိုတာကနံပါတ်1ဖြစ်တယ် advanced တို့တတ်ထားတာက master အတွက်တတ်မှတ်ထားတာဖြစ်တယ် phd အတွက်တတ်မှတ်ထားတာဖြစ်တယ်နံပါတ်2ကတော့ inquiry based learning နံပါတ်3 cognitive skills and critical thinking နံပါတ်4 communication adapted and interactional skill နံပါတ်5 global outlooks ကဲအဲ့တော့ကျွန်တော်တို့ရဲ့တက္ကသိုလ် learning outcome design ဒီ5ခုအပေါ်မှာเนาะကျွန်တော်တို့အခြေခံထားတယ်ဆိုတာကိုနားလည်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဘယ် learning outcome ကိုပဲရေးရေး program ကိုပဲရေးရေး course ကိုပဲရေးရေး lesson ကိုပဲရေးရေးဒီ design နဲ့ကင်းလွတ်လွတ်မရဘူးဆိုတာကိုအားလုံးနားလည်စေချင်တယ်ဒါကြောင့်တက္ကသိုလ်ရဲ့เนาะကျွန်တော်တို့ institutional learning outcome ကိုအရှင်ဆုံးမိတ်ဆက်ပေးတာဖြစ်ပါတယ်။ကဲအဲ့တော့ဆက်ကြည့်အောင်ကျွန်တော်တို့ design အကြောင်းလေးကြည့်အောင်အဲ့တော့ကျွန်တော်တို့ design ကိုကြည့်လိုက်ရင်နံပါတ်1ကdiscipline knowledge and practices ဆိုတာကိုရှိတယ်ဆိုတာကိုတွေ့ရလိမ့်မယ်ကဲအဲ့တော့ကျွန်တော်တို့ရဲ့တက္ကသိုလ်ရဲ့ institutional learning outcome design ကိုကြည့်မယ်ဆိုရင် learning outcome 5ပိုင်းပိုင်းထားတယ်အလဲတဲတဲကဒီသက်အညိုရောင်ကာလာလေးပေးထားတာက disciplinary knowledge and practices ကျွန်တော်တို့သင်ကြားပို့ချနေတဲ့ဘာသာရပ်နဲ့ဓာတ်ရိုက်ပတ်သက်နေတဲ့အသိပညာနဲ့ကြွားကျင်မှုတွေကိုအလဲမှာရေးထားလိုက်ရအောင်။ကဲအဲ့တော့ကျွန်တော်တို့ကိုယ်သင်တဲ့ဘာသာရပ်နဲ့ဓာတ်ရိုက်သက်ဆိုင်နေတဲ့အသိပညာအထက်ပညာတွေကိုအလဲမှာရေးထားပြီဆိုရင်ဘေးက learning outcome ၄ခုဆိုတာအုပ်စုတစ်စုလို့သတ်မှတ်လို့ရတယ်။ကဲဘေးကဟာလေဖတ်ကြည့်အောင်နော်။cognitive skills and critical thinking စဉ်းစားတွေးခေါ်မှုနဲ့ဆိုင်တဲ့ကြွမ်းကျင်မှုတွေနောက် critical thinking တွေပါဒါက Bloom's taxonomy နဲ့ဒါရပတ်သက်နေတယ် inquiry based learning ကျောင်းသူကျောင်းသားရဲ့သင်ယူမှုပုံတရာနောက်သိလို့စိတ်နဲ့လေ့လာသင်ယူတာ communication adapted and interactional skill ကျောင်းသူကျောင်းသားတွေပြောဆိုဆက်သွယ်နိုင်မယ်ပါဝင်ကျင်တဲ့လက်လွယ်ညီထူစွာနေထိုင်မယ်ဆိုရာတွေဖြစ်တဲ့ global outlook ကဘာစံနဲ့အသည့်အမြင်တွေလို့သတ်မှတ်လို့ရအောင်ဒါကြောင့်ကျွန်တော်တို့ဒီ learning outcome 5ခုကိုလေ့လာလိုက်တဲ့အခါမှာဘာသာရပ်ဆိုင်ရာတစ်ခုနဲ့နော်ဂျန်နာကအောက်စုလေးစုအောက်စု5စုရှိတယ်ခဲအဲ့တော့ကျွန်တော်ပြောချင်တာကဘာသာရပ်ဆိုင်ရာတိုင်းရိုက်ပတ်သက်နေတဲ့အသိပညာနဲ့ကျွမ်းကျင်မှုတွေအလဲမှာရှင်းလိုက်မယ်ဆိုရင်လူတယောက်ရဲ့ကိုယ်ရည်ကိုယ်သွေးတွေကိုဂျာနယ်လေးခုရေးလို့ရအဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးချင်တာကဂျာနယ်လေးခုကိုဖြစ်ပါတယ်အဲ့တော့ဘာသာရပ်ဆိုင်ရာเนาะအသိပညာနဲ့ကျွမ်းကျင်မှုပဲဖြစ်ဖြစ်ကိုယ်ရည်ကိုယ်သွေးပဲဖြစ်ဖြစ်တော့ကျွန်တော်တို့ကျောင်းသူကျောင်းသားရဲ့ learning outcome ကိုရရှိအောင်လုပ်မယ်ဆိုရင် learning outcome
ရှိတာဒီပြဿနာတစ်ခုမဟုတ်ပြဿနာကအဲ့ဒီလမ်းဒီအောက်ကန်ရအောင်ဘယ်လိုသင်ပါလဲဆိုတာကပြဿနာဆိုတာကိုကျွန်တော်ဒီနေ့ရှင်းပြရဲ့နော်ဟိုကျွန်တော်ရဲ့ရှင်းပြလို့ခြင်းအဓိကကြောင်းရထားပဲလမ်းဒီအောက်ကန်နဲ့ရေးကြတယ်โอเคရေးကြပါနော်ရေးတတ်အောင်ရေးမယ်ဒါကကျွန်တော်တို့ပထမချက်လာရေးတတ်အောင်ရှင်းပြီးအဲ့ဒီလိုရေးပြီးရင်ဘယ်လိုသင်ပါလဲလို့စဉ်းစားရမှာကကျွန်တော်တို့ရဲ့အဓိကလို့ဥပမာအဖြစ်ကျွန်တော်တို့ကျောင်းသူကျောင်းသားရဲ့ critical thinking ရအောင်ကျွန်တော်တို့လုံဆောင်ပါမယ်လို့ရေးလိုက်တယ်ဟုတ်ပြီကျွန်တော်တို့ critical thinking ဒီဆရာဆရာမဟောပြောပို့ချရင်းနဲ့အလိုလျောက်ရောက်လာတာမဟုတ်ဘူးနော်ကျောင်းသူကျောင်းသားကိုယ်တိုင်လုံဆောင်မှရတာဖြစ်တယ်အာနမတ်နမနဲ့ကျောင်းသူကျောင်းသားဒီ inquiry based learning လို့ခေါ်တဲ့တိလိုစိတ်နဲ့လေ့လာသင်ယူတယ်ဆိုတော့ကျောင်းသူကျောင်းသားပုံစံဖြစ်အောင်ကျွန်တော်တို့ဘယ်လိုလုပ်မလဲကျွန်တော်တို့အဲ့ဒီလိုဖြစ်သွားအောင်လုပ်နိုင်တဲ့နည်းလမ်းတစ်ခုခုရှိမှကျွန်တော်တို့ဒီရဲ့เนาะလာနီအောက်ကံကိုရရှိမှာဖြစ်တယ်တတိယကျောင်းသူကျောင်းသားကိုတိုင်ပြောဆိုဆက်ဆံပတ်ဝန်းကျင်နဲ့လိုက်လျောညီထွေနေနိုင်အောင်ကျွန်တော်တို့ရဲ့သင်ခန်းစာမှာဘာတွေလောက်ချမှာလဲနံပါတ်5 global outlook ကပါစံနဲ့အမြင်တွေတည်သွားအောင်ကျွန်တော်တို့သင်မဲ့ဘာသာရက်နဲ့ဘယ်လို issue တွေကကပါစံစံစဉ်းစားတွေးခေါ်နိုင်တော့သူတရားဖြစ်သွားဘယ်လိုလုပ်ပါလဲ။ဒါတွေကိုအရင်ဆုံးစဉ်းစားမှာစာသင်ခန်းထဲမှာကျောင်းသားရှိတယ်ဆရာရှိတယ်။အဲ့ဒီဆရာနဲ့ကျောင်းသားဟာဒီ learning outcome တွေရအောင်ဘယ်လိုလုပ်ကြမလဲ။ learning outcome ရေးခြင်းဒီပြဿနာတစ်ခုမဟုတ်။မရေးတတ်ရင်နော်ဒီအဝိုင်းကြီးတွေခြားရေးလိုက်လို့ရတယ်။ထို့တော့ဒီအဝိုင်းကြီးတွေကကျောင်းသားကောင်းတဲ့ကိုတဝိုင်းစီတဝိုင်းစီအလိုအလျောက်ပိုင်သွားတာမဟုတ်ဘူးဆိုတာကိုနားလည်စေချင်ပါတယ်။အဲ့တော့ကျွန်တော်အခုပေးနေတဲ့ lecture မှာဆရာသမားတို့ဒီ learning outcome ရေးတယ်ဆိုတော့ပထမလေကထစ်ကိုကြိုးစားနေကြတယ်ဆိုတာကိုကျွန်တော်နားလည်ပါတယ်။ထို့တော့ကျွန်တော်တွေးပူနေတာဒီဒုတိယလေကထစ်ဖြစ်ပါတယ်။လာနီအောက်ကန်ရေးမယ်ဆိုရင်ဥမာအပြင်အလွယ်ဆုံးအလုပ်လေးတစ်ခုပြောပြအောင်နော်ကျောင်းသားဒီတိလိုစိတ်ကိုအခြေခံပြီးလေ့လာသင်ယူတတ်သောကျောင်းသားလို့ဖြစ်လာအောင် inquiry based learning အဲ့ဒါနဲ့ပတ်သက်ပြီးမှသင်ခန်းစာထဲမှာလာနီအောက်ကန်ကိုရေးကြမယ်โอเคရေးလိုက်ပြီအဲ့လိုကျောင်းသားဖြစ်အောင်ကျွန်တော်ဘယ်လိုတာဝန်မျိုးပေးမှာလဲဆိုတဲ့အတွေးခေါ်ရှိအောင်ကျောင်းသူကျောင်းသားဒီအချင်းချင်းပြောဆိုဆက်ဆံပတ်ဝန်းကျင်နဲ့လိုက်လွန်ညီတွေဖြစ်အောင်နော်ဆရာဆရာမနဲ့ကျောင်းသားအချင်းချင်းပြောဆိုတတ်အောင်ကျွန်တော်အတိုင်းနဲ့မှာပါလေခိုင်ပါ Okay ဒါလေးတွေကိုအရှင်းဆုံးနော်ကျွန်တော်တို့အချင်းချင်း10မိနစ်စဉ်းစားကြည့်10မိနစ်စဉ်းစားကြည့်ပါအတန်းထဲမှာဒီအဝိုင်းကြီးတွေရလာအောင်ဘယ်လိုလုပ်မလဲဆိုတာကိုအရှင်းဆုံးပြောကြည့်အောင်အဲ့လိုပြောပြီးမှပဲကျွန်တော်တို့ဒီဆွေးနွေးပွဲကိုဆက်ဆွေးနွေးကြမှာဖြစ်ပါတယ်ကြည့်အားလုံး